ရင်းချက်ချင်းဆိုတာပါလဲဝိစုံတက်ကလေးဝေးပြီးမိမိကိုယ်ကိုအယမ်းကျင်တဲ့ပီတိဖြစ်နေသင်မြင့်ချက်သေးပါဦးသူတို့ကဝိစုံအတက်ကလေးဝတ်တာကိုဝမ်းသာပြီးတော့မုဒိတာမပွားနိုင်ရင်သင်မြင့်ချက်သေးပါဦးမိတ်ဆွေတွေနဲ့အရက်ဝိုင်းဖွဲတောက်နေရတာကိုပျော်ရွှင်ကြည်နူးနေရင်သင်မြင့်ချက်သေးပါဦးသူများတွေဝိုင်းဖွဲတောက်စားနေတာကိုကိုမပါရဘူးဆိုပြီးမနာလိုစိတ်ဖြစ်နေသင်မြင့်ချက်သေးပါဦးစားတော့ဆိုင်မှာဟင်းအစုံနဲ့ထမင်းစားနေရတဲ့ကအလုံးဝမ်းသာပျော်ရွှင်နေသင်မြင့်ချက်သေးပါဦးမိမိအိမ်မှာဟင်းမပါပဲစီနဲ့စားနဲ့စားနေရတဲ့ကအလုံးမချဖြစ်နေသင်မြင့်ချက်သေးပါဦးမိတ်ဆွေတွေကမြောက်ပင့်စကားပြောတဲ့ကဝမ်းမြောက်ဝမ်းသာဖြစ်နေတဲ့သင်မြင့်ချက်သေးပါဦးတူဦးကဝေဖန်ခြင်းကဲ့ရဲ့ခြင်းတိုက်ခတ်ခြင်းပြုလာတဲ့အခါအမျက်ဒေါသထွက်နေရင်သင်မြင့်ချက်သေးပါဦးငွေဝင်များတဲ့အခါကျင်းနဲ့ပြုံးပျော်နေရင်သင်မြင့်ချက်သေးပါဦးဝင်ဝင်မရှိတော့တဲ့အခါအရင်စိတ်ဆင်းရဲနေတဲ့ရင်သင်မြင့်ချက်သေးပါဦးချစ်ရတဲ့သူနဲ့အတူနေရတာကိုစွဲလန်းတတ်မှတ်နေသင်မြင့်ချက်သေးပါဦးမုန်းတဲ့သူရဲ့အကြောင်းတွေတွေးတွေးပြီးအမျက်များဖြစ်ဖို့လက်စားချေဖို့စဉ်းစားကြံစည်နေသင်မြင့်ချက်သေးပါဦးအစဉ်ပြေတဲ့အခါပျော်စရာကြုံတဲ့အခါစိတ်လုကုလို့အင်္ဒြေမဆဲနိုင်အောင်ခြေနဲ့ပျော်ရွှင်နေတဲ့ရင်သင်မြင့်ချက်သေးပါဦးအခက်ခဲရှိတဲ့အခါပြဿနာနဲ့ရင်ဆိုင်ရတဲ့အခါဝေဖန်တိုက်ခိုက်ခံရတဲ့အခါစိတ်စည်ရင်ချင်းအကြီးကြီးဖြစ်ပြီးဒေါသပောက်ကွဲခြင်းတစ်ခုဖြစ်တဲ့သင်မြင့်ချက်သေးပါဦးအကောင်းကြုံလည်းမကြပါဘူးပြီးတော့လည်းပြီးသွားတာပဲအဆိုးတွင်ရင်လည်းမကြပါဘူးပြီးတော့လည်းပြီးသွားတာပါအကောင်းလည်းကြုံရမှာပါအဆိုးလည်းတွေ့ရမှာပါရင်ဆိုင်ကြော်ပြတ်မှာပါအဲ့ဒါတွေကိုသင်မသိသေးဘူးဆိုရင်တော့သင်မြင့်ချက်သေးပါဦး